Internet တွေသုံးမယ်ဆိုရင် Chrome software လေးလိုတယ်ပေါ့နော်ပုံမှန်အဖြစ်တော့ဒီမှာ Windows မှာတစ်ခါတည်းပါပေးတာပေါ့နော် Microsoft Edge ကျော်ပါပေးတာလေးပါထပ်ပြီးတော့ထည့်ကြတော့မလိုဘူးပေါ့နော် Okay အဲ့တော့နောက်ထပ်ရွေးချယ်တဲ့တစ်ခုအနေနဲ့ Chrome browser လေးထည့်ခြင်းနေဆိုရင်ဒါလေးကိုတစ်ပတ်ကလေးနှိပ်ထည့်ပါမယ် Yes ကိုရွေးမယ် Okay install လုပ်ပြီးသွားပြီ